Hello guys, so go one for go again here from www.sandigoro.com. ဒီနေ့ ဆက်ပြီးတော့ကျွန်တော်တို့ phone book project လေးတစ်ခု စလုပ်သွားမယ်။ သင်္ကန်းသား 4 ခုလောက်ပါမယ်။ သင်္ကန်းသား 4 ခုလုံးလည်းကျွန်တော်တစ်ချက်နားလည်အောင်ဖြည်းဖြည်းချင်းရှင်းပြသွားပေးမယ်။အခုကျွန်တော်တို့က 4 ယောက်တွေအကြောင်းလေ့လာရမယ်ဒီ phone book လေးလုပ်ဖို့အတွက်ပြီးရင်ကျွန်တော်ဘန်နာလေးတွေကိုကျွန်တော် slide show လုပ်တာလေးကိုလေ့လာမယ်။ ပြီးရင်ကျွန်တော်က inner class တွေအကြောင်းနည်းနည်းလေ့လာမယ်။ ပြီးရင်ကျွန်တော် list view တွေအကြောင်းနည်းနည်းလေ့လာမယ်။ Public voice test so you method ku di saung me ai method ga tu kho khan ya tu ba lou lou ma le so sydm system.out.brn di print line so you sa chang chang a phi thau le me sdarng starting so sa chang chang a phi thau le me da jaw class ta ku di saung lai de ai class the ma method ta ku ba da jaw ru ye package name ga ke chi so package phit ni de ai jaw jaw wa now the class ta ku twa di saung me ke chi class ta ku bo no a da ga jaw ru ye adika main class bo no public pubrn public cl C L A S S class tu ye name C A C H K che lo jaw name pi dai me tu di k che tu ye class the ma jaw jaw wa main method ku ti saw lai me pubrn public s t a t i c static y main so pi lo s t r n g string s t r n g string square bracket argument a r g s argument so pi lo naw jaw un sin la pi lo phwin lai me okay good ကျွန်တော်ကကက်ချေးဆိုတဲ့အတွက် method တစ်ခု class တစ်ခု တိဆောက်တယ် အဲဒီထဲမှာ main class main method တစ်ခု ပါတယ် သူကဒီ main method ကနေကျွန်တော်ဒီကလာပြီးတော့ step ဆိုတဲ့ method ကိုလမ်းခေါ်လိုက်မယ် main method ကနေ step method ကိုလမ်းခေါ်မယ် အဲမှာရိုးရိုးတော့ခေါ်လို့မရဘူး သူတို့နှစ်ယောက်ကသူညီတဲ့ class ထဲမှာရှိရမှာပေါ့ အဲဒီကက်ချေးဆိုတဲ့ class ထဲကနေပြီးတော့လမ်းခေါ်မယ် ဘာလို့လဲဆိုတော့ cookie ဆိုတဲ့ class ထဲမှာရှိရဲ့ step ဆိုတဲ့ method ကို အဲဒါကြောင့်ကျွန်တော်က cookie ဆိုတဲ့ class ရဲ့ instant object တစ်ခု တိဆောက်ပေးရမယ် အဲတော့ COOKIE cookie ဆိုတဲ့ class အတွက် instant object ဖြစ်တဲ့အတွက် cc လို့ကျွန်တော်နာမည်ပေးလိုက်မယ် ပြီးရင် new COOKIE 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 class ရဲ့ instant object တစ်ခုဖြစ်တယ်လို့ ကျွန်တော်သတ်မှတ်လိုက်မယ် သတ်မှတ်ပြီးတာနဲ့ကျွန်တော်တို့ ဘာလို့ဆက်လုပ်လို့ရပြီဆိုတော့ ဒီ step method ကိုကျွန်တော်လမ်းခေါ်လို့ရပြီ ဘယ်လိုလမ်းခေါ်မလဲ ကျွန်တော်တို့ကသူရဲ့ instant object ကို instant object ကိုအရင်ခေါ်မယ် cc ဆိုတဲ့ class ထဲက instant object ပြီးရင် to class ထဲမှာရှိရဲ့ strt stat ဆိုတဲ့ method ကိုကျွန်တော်လမ်းခေါ်မယ် strt stat ဆိုတဲ့ method ကိုလမ်းခေါ်မယ် semicolon ပေးလိုက်မယ် okay ကျွန်တော်တို့မှာ b and run တစ်ချက် လုပ်ကြည့်လိုက်မယ် run လိုက်မယ် okay ချိတော့ကြပါဦး run လိုက်ရင်ကျွန်တော် ဘာတွေ့ရမလဲဒီမှာ အောက်မှာ starting ဆိုတဲ့ command တွေ့ရလိမ့်မယ် okay starting တွေ့ရပြီဆိုတော့ ဘာကြောင့်လဲဆိုတော့ cookie ဆိုတဲ့ class ရဲ့ instant object တစ်ခုတိဆောက်ပြီးအဲ့ဒီ cookie ဆိုတဲ့ class ထဲမှာရှိတဲ့ stack ကိုကျွန်တော်လမ်းခေါ်ထားလို့အခုကျွန်တော်တို့မှာမခေါ်ဘဲနဲ့တစ်ချက်ပြန်ဖြတ်ပြရမယ်ပြီးရင်ကျွန်တော်တို့မှာ b and run လုပ်ကြည့်လိုက်မယ်ဒါဆိုဘာမှမတွေ့ရတော့ဘူး static ဆိုတဲ့ကောင်မတွေ့ရဘဲနဲ့နေလိမ့်မယ်ဒါမှဘာမှမတွေ့ရတော့ဘူးเนาะအဲတော့ကျွန်တော်ပြန်ပြီးတော့ control z နဲ့ပြန်ခေါ်ကြည့်လိုက်ရင် b and run တစ်ချက်လုပ်ပြီးတော့โอเคတစ်ချက်နှိပ်လိုက်ရင်စတတ်တင်ကိုတွေ့ရမယ်အခုကကျွန်တော်တို့ဒါတဘောပေါက်ဝိုင်းတဘောပေါက်ဝိုင်းဆိုတော့ကျွန်တော်တစ်ခုလုပ်ချင်တယ်ဘာလုပ်ချင်လဲဆိုတော့ heading step method ကိုကျွန်တော်လမ်းပြီးဒီမှာခေါ်သုံးချင်တယ်ဒီလိုပဲဒါပေမဲ့ခေါ်သုံးတဲ့ခါကျရင်သူလုံးလုံးတဲ့သူ့ရဲ့အလုပ်ဖြစ်တဲ့စတတ်တင်လို့ အဖြေထုတ်တဲ့ကောင်ကျွန်တော် override လုပ်လိုက်ချင်တယ် starting လို့အဖြေမထုတ်ချင်ဘူးတခြားတန်ဖိုးတစ်ခုအဖြေထုတ်ချင်တယ် okay အဲ့တော့ကျွန်တော်ကဒါကို override လုပ်တယ်လို့ခေါ်တာကိုကျွန်တော်အခုရှင်းပြမှာ override လုပ်တာကိုရှင်းပြပြီးနောက်ကျရင်ကျွန်တော် anonymous class အကြောင်းထပ်ပြီးရှင်းပြမယ် anonymous inner class အကြောင်း မိတ်ဆွေတို့မရှင်းပြလဲဘာမှမဖြစ်ပါဘူးကျွန်တော်ရဲ့ java အခြေခံသင်ကန်းသားတွေမှာပါပြီးတယ်ဒါပေမဲ့ အများစုကအန်ဒရိုက်သင်ကန်းသားကိုလာတာ java တက်ပြီးလာတယ်လို့ကျွန်တော်မထင်ဘူးandroid တက်ချင်လို့ android application ဆိုရကျွန်တော်လာရတော့အခက်ခဲနေနေရှိတယ်အဲကြောင့်မလို့ကျွန်တော်ရှင်းပြရအောင်နော် အခုကျွန်တော်ကအပေါ်က cookie ဆိုတဲ့ class ရဲ့ instant object တစ်ခုကိုတိဆောက်ပြီးသွားပြီတိဆောက်ပြီးသွားအောင်မှာကျွန်တော်လာပြီးတော့ override လုပ်တော့မယ် override လုပ်တော့မယ်ဆိုကျွန်တော်ဒီတိုင်းရေးလို့မရတော့ဘူး ဒါလိုက် override လုပ်မှဖြစ်တော့တော့နောက်က semicolon ကိုဖြတ်ပြီးတော့ဒီမှာ curly bracket နဲ့ကျွန်တော်ဖွင့်လိုက် ပြီးရင်ဒီ curly bracket မှာကျွန်တော် semicolon တစ်ချက်နှိပ်ပေးတာ ပြီးရင် အောက်ကကောင်နဲ့ waiver တော့ delete တစ်ချက်နှိပ်ပြီးပြန်ခေါ်တာ okay ဒီမှာကျွန်တော်စာရေး override လုပ်မယ် add over sorry override override လုပ်မယ်လို့ကျွန်တော်ပြောလိုက်ဒါ comment တစ်ခုလိုပဲနော် override လုပ်မယ်ဘာလို့လဲ public public VID1 SDRD stack ကိုကျွန်တော် override လုပ်မယ်လို့ကျွန်တော်ပြောလိုက်တယ်
ဒီ board step method ကိုကျွန်တော် override လုပ်မှာနော် ဒီ method ကို override လုပ်မှာ okay step method ကို override လုပ်မယ် ပြီးရင် ဘာရေးမလဲဆိုတော့ sym system.out.print ဒီ print line ဆိုပြီးတော့ကျွန်တော်အဖြေထုတ်မယ် step method ကသူ့မှာအဖြေရှိပြီးသား starting ဆိုတဲ့တန်ဖိုးခုကျွန်တော်တို့ကအဖြေထပ်ထုတ်မယ်ဆိုတော့သူ့ကို override လုပ်ပြီးအဖြေထုတ်အောင်မှာသူ့ရဲ့မူရင်းတန် oh sorry သူ့ရဲ့မူရင်းတန်ဖိုးကိုမယူဘူးသူ့ရဲ့မူရင်းတန်ဖိုးဖြစ်တဲ့ static မယူ starting ကိုမယူတော့ဘူး starting ကိုမယူဘဲနဲ့ a starting အစားတခြားတန်ဖိုးတစ်ခုကိုဒီမှာလာပြီးတော့ override လုပ်လိုက်မှာအဲ့ဒါကြောင့်ကျွန်တော်ဟာ semicolon နဲ့ပိတ်မယ်ဘာကို override လုပ်ချင်လဲ override လုပ်ချင်တဲ့တန်ဖိုးကိုဒီမှာထည့်လိုက်မယ်အဲ့တော့ကျွန်တော် overriding စတဲ့အလုပ်လုပ်နေပါတယ်ဆိုပြီးကျွန်တော်ရေးချလိုက်မယ် ပြီးကျွန်တော် bit error တစ်ချက်လုပ်ကြည့်မယ် override လုပ်လိုက်ပြီးတော့မယ်ဆိုရင် bit error တစ်ချက်လုပ်ကြည့်လိုက်မယ်ဒါဆိုရင်ဘာပြဿနာရှိနေလဲကျွန်တော်ဘာမှအဖြေမပေးဘူးဘာကြောင့်လဲဆိုတော့ကျွန်တော် override လဲလုပ်ထားတယ် class or cookie ဆိုတဲ့ class ထဲက cookie ဆိုတဲ့ class address instant object ဖြစ်တဲ့ ccud စောက်ထားတဲ့အတိုင်းပဲ stack ကိုကျွန်တော်မခေါ်ထားရတယ်အဲ့တော့ကျွန်တော်သွားခေါ်လိုက်မယ်ဘာခေါ်ဦးတော့ဒီမှာလာပြီးတော့ cc.strd stack ဆိုပြီးဒီမှာလာခေါ်လိုက် ပြီးကျွန်တော် bit error တစ်ချက်လုပ်ကြည့်လိုက်မယ်ဒါဆိုရင် okay တစ်ချက်နေတာနဲ့ start overriding ဆိုပြီးတွေ့ရမယ်အဲ့တော့ဘာဖြစ်လို့ဒီအပေါ်ကအဖြေကိုမပြီးတော့လဲ starting ကိုဘာလို့ start overriding ကိုအဖြေပေးတာလဲကျွန်တော်ဟိုဟာဒီမှာလာပြီး override လုပ်လိုက်တယ်ဒီ start ကိုကျွန်တော်ခေါ်သုံးတယ်ဒါပေမဲ့သူ့ရဲ့တန်ဖိုးကိုမယူတော့ဘူးကျွန်တော်ရဲ့ကိုယ်ပိုင်တန်ဖိုးကိုကျွန်တော်ယူလိုက်တယ်အခုကျွန်တော်တို့အရင်သင်ခန်းစာထဲမှာတင်သွားတယ်ကျွန်တော် on click method ကိုကျွန်တော်လမ်းပြီးတော့override လုပ်တယ်override လုပ်တဲ့အခါမှာ on click method ရဲ့မူရင်းတန်ဖိုးကိုကျွန်တော်မယူတော့ပဲနဲ့ကျွန်တော်စိတ်ကြိုက်တန်ဖိုးတစ်ခုကိုကျွန်တော်ထည့်ပြီးတော့override လုပ်ပြီးတော့အဖြေပေးလိုက်တယ်ဒါပဲနော်ခုကဒါ override တင်းပေါ့ဗျာနော်ခု override တင်းရဲ့ layout ရဲ့ကိုလည်းပြောရမယ်နောက်နေ့တင်ခန်းစာမှာကျွန်တော်ကအinner class ရဲ့button click လေးအကြောင်းရယ် button click လေးဆိုတာမဟုတ်ရိုးရိုး button click မဟုတ်တော့ဘူး button click နေတဲ့အခါ
phone box leo sat de me no sat de myo thong pyu me aku dia override lou daw dabo paw me lo thin de mu yin shin yin twet tan bo class khu ma shi de mu yin shin yin twet matat de khu chaw lo lo lan kho thong lai de da mae ai matat ma thong tha de a phi myo reset myo chaw ma ya yu bae ne ai reset a sa chaw lo chin de reset ko override lou de lo kho ya no let me override lou cha lai de override lou cha de twet chaw mu yin tan bo pyaw wa de mu yin reset phit de print line so bi lo sa chaw twet chaw a phi thau bi de starting pyaw wa bi lo to sa start overriding paw la ga de okay aku chaw de ma lesson 6 so bi package de khu lo tha de de kaung cache dot java file chaw de che pye phyet lai daw me ကျွန်တော်လာပြီးတော့explore လောက်တော့ခဏရက်ထားလိုက်မယ်ပြီးရင်ဒီမှာ6ကိုကျွန်တော် lesson 6ကိုတစ်ချက်သွားပြီးတော့ main တော့ xml ကိုကျွန်တော်တစ်ချက်သွားမယ် pattern လေးတစ်ခုတွေ့ရတယ်ကျွန်တော်တစ်ချက်နှိပ်ပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်ကgraphical layout ကနေပြီးတော့ကျွန်တော်ဒီကုတ် layout ကိုကျွန်တော်တစ်ချက်သွားလိုက်မယ်ဒီ layout မှာကျွန်တော် linear layout ဖြစ်နေတယ်ပုံမှန်အဖြစ် linear layout ဖြစ်ချင်မှဖြစ်လိမ့်မယ်linear layout မဖြစ်ခဲ့ရင်လည်းပြောင်းလိုက်ပေါ့ဗျာနော်ဘလို့ပြောင်းမလဲဆိုတော့ဒီမှာ linear layout ရှိတယ်သူဒီတခုကျွန်တော်ပြောချင်တာဒီ layout တွေပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်သူဟိုဒါ android ရဲ့ element တခုစီတိုင်းမှာသူက width နဲ့ height ပါတယ်ဘာကြောင့် width နဲ့ height ပါတယ်အခုက fade parent ဖြစ်နေတယ်fade parent ဆိုတာနောက်ထပ်တုံးလို့ရတာရှိတယ် match parent နဲ့ warp content အဲ့ဒါတွေကိုကျွန်တော်အခုပြောသွားမယ်အရင်ဆုံးကျွန်တော်တစ်ချက်ကြည့်ရမှာအခု linear layout ဖြစ်နေတယ်သူကျွန်တော် graphical layout ကိုတစ်ချက်သွားပြီး linear layout ဆိုတာတခြား related layout ပြောင်းနေလေဆိုရင် chain layout လို့တစ်ချက်နှိပ်လိုက်မယ်ဒီပုံမှာတော့ linear layout တစ်ချက်နှိပ်ပြီးတော့ grid layout သွားလို့ရတယ် space ရှိတယ် table row ရှိတယ် table layout ရှိတယ် frame layout ရှိတယ်တော့ related layout လို့တစ်ချက်ချိန်မယ် okay တစ်ချက်နှိပ်လိုက်မယ်ပြီးရင်လာပြီးတော့ main တော့ xml မှာတစ်ချက်လာကြည့်လိုက်အဆုံးက linear layout က related layout လာပြန်ဖြစ်နေလိမ့်မယ်ကြည့်လား okay ဒါတော့ကျွန်တော် layout ပုံစံချိန်တဲ့နေ့ကိုပြောတာပါလောဆယ်ကျွန်တော်က linear layout ကိုလေ့လာပုံမှာဖြစ်တဲ့အတွက် chain layout ဆိုပြီးကျွန်တော်တစ်ချက်နှိပ်ပြီးတော့ဒီမှာလာပြီးတော့ linear layout ကိုတစ်ချက်နှိပ်ထားလိုက် horizontal ကိုတစ်ချက်နှိပ်မယ် okay တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုဒီပုံစံကိုကျွန်တော်တွေ့နေရမယ်ဒီပုံစံမှာကျွန်တော် button လေးတစ်ခုထည့်မယ် button လေးတစ်ခုထည့်လိုက်မယ်အမှားပြရတဲ့ကျွန်တော် right click ထောက်ပြီးတော့ edit text လုပ်လိုက်မယ် use tray တစ်ချက်လုပ်လိုက်မယ် use tray မှာကျွန်တော် clip me လို့ title တစ်ခုပေးလိုက်မယ် click clip mb clip me ဆိုတဲ့နာမည်ကိုပေးထားမယ်ပြီးရင် string r string ကိုကြတော့ click clip mb လို့ပေးထားမယ် why use string replace in all java file okay string ပြန်လာတိုင်းခဏလေးစောင့်ပြီးပါတခြားနာမည်ပေးကြည့်မယ် touch touch me လို့ကျွန်တော်နာမည်ပေးလိုက်မယ်ဒီမှာလည်းလာပြီးတော့ touch tab me လို့နာမည်လာပေးလိုက်မယ်
ပြီးရင်ကျွန်တော်ဒီ replace တွေတစ်ချက်ထားပြီးတော့ okay ပဲတစ်ချက်နှိပ်လိုက်မယ်အာပြီးရင်ဒီမှာ okay တစ်ချက်နှိပ်လိုက်ရင်ဒီမှာ touch me ဆိုတဲ့စလုံးပေါ်လာမယ်ဆုံးအောင်ရှိရင်လည်းပြန်လာပြောင်းသွားမယ်အဲ့ဒီစလုံးလေးကိုကျွန်တော်ပေါ်လာခြင်းမှာလာပြီးတော့ကြီးလိုက်ရင်သူကအရွယ်အစားကအဲ့တော့ဒီ touch me ဆိုရဲစလုံးအုံမိယုံနေလောက်ပဲရှိတယ်အဲ့တော့ကျွန်တော်ဒီမှာ main တော့x အမှာတစ်ချက်သွားခြင်းကျွန်တော်ဘတ်တန်လေးပေါ်လာပြီအဲ့ဒီဘတ်တန်လေးရဲ့အရွယ်အစားကဘာဖြစ်နေလဲလေးအောက်ဝင်တဲ့လေးအောက်ဟာ warp content ဖြစ်နေတယ် warp content လို့ကိုခေါ်တာဒီမှာကြည့်လား warp content ဖြစ်နေတယ်သူလိုတဲ့အရွယ်အစားသူ့ရဲ့ ဟိုက်ချလဲမတ်ပေရန်ဖြစ်သွားပြီဝက်လဲမတ်ပေရန်ဖြစ်သွားပြီလို့ပြောတယ်။ဒါကြည့်လိုက်ဒီမှာလေးအောက်ဝက်ကလေးအောက်ဝက်ကမတ်ပေရန်လေးအောက်ဟိုက်ကလဲမတ်ပေရန်အဲ့တော့ကျွန်တော်တို့ဒီထားမိတာဒီမှာဖေးပေရန်ရှိမယ်မတ်ပေရန်ရှိမယ်နောက်ကြရင်ကျွန်တော်ကဝက်ကွန်တန့်ရှိမယ်အခုကျွန်တော်ဝက်ကွန်တန့်တစ်ချက်ပြန်ကြောင်းလို့ပဲဂရက်ဖစ်ကလေးအောက်သွားတစ်ချက်နှိပ်ဒီမှာ ဝက်ကွန်တန့်လည်းမဟုတ်ဖေးကွန်တန့်လည်းမဟုတ်ကန်ဆယ်တစ်ချက်ပြန်လာထိုင်တာပဲရိုက်ကလစ်ထောက်ဘတ်တန်ပုံမှာရိုက်ကလစ်ထောက်ပြီးတော့ကျွန်တော်တို့ချေအော်လေးအောက်ဝက်လေးအောက်ဝက်မှာအသားလို့ကျွန်တော်တို့တစ်ချက်လာပြောင်းပြီးနေ200ပစ်ဆယ်လို့ပြောင်းလိုက်မယ်နေ200ပစ်ဆယ်လို့ပြောင်းလိုက်မယ်ပြီးရင် okay နေ200ပစ်ဝက်နဲ့200ပစ်ဟိုက်ရှိတယ်ကျွန်တော်တို့ရဲ့ဘတ်တန်လေးရဲ့အရွယ်အစားဒါပေမဲ့200ပစ်ဝက်နဲ့200ပစ်ဟိုက်ကျွန်တော်တို့မထားခြင်းအော်ထားမထားတင်ဘာကြောင့်မထားတင်ဘူးလဲဆိုတော့ကျွန်တော်တို့ရဲ့ Android application က အဲ့ဘက်မှာအော်ဆိုရင်အဲ့ဘက်ကအိုက်ပတ်တွေမှာလည်းကျွန်တော်တို့သုံးလိမ့်မယ်အန်ဒရိုက်ဖုန်းတွေမှာလည်းသုံးလိမ့်မယ်စကရင်မတူညီတဲ့အရွယ်အစားတွေမှာအမျိုးမျိုးသုံးလိမ့်မယ်ဒါဆိုရင်သူကအသေးအဖြစ်နေကြီးမလာဘူးအဲ့ကြောင့်မလို့ကျွန်တော်ကသူ့ကို pixel အစားပါသုံးလို့ရတယ်ဆိုရင်အာဒီ DP ဆိုတာသုံးလို့ရတယ်ဗျာ DP ဆိုတာကျွန်တော်ကအာအာ device independent pixel လို့ခေါ်တယ်ဗျာ DP ဆိုတာကတော့ pixel အစားကျွန်တော်တို့ DP သုံးလို့ရတယ် device independent pixel DP ဆိုပြီးသုံးလို့ရမယ် သူ DIP လို့တချို့ကရေးတယ်ဗျာเนาะကျွန်တော်အတူကောက် DP ပဲရေးလိုက်မယ်ပြီးရင်ကျွန်တော်ဒီ high မှာလာနှိပ်လိုက်မယ်ဒါဆိုရင်အော်သူကအာသူ့ရဲ့ hash အမြင့်က 200 DP ဖြစ်သွားပြီ 200 DP ကကျတော့ကျွန်တော်ကအာဆိုတော့ device android device တွေပုံစံမျိုးစုံနဲ့သူအလုပ်လို့ရတယ်ဆိုတော့ 200 pixel လို့မတိမကြအလုပ်မလုပ်ဘူးအဲ့တော့ width ကိုအော်ဝိတ် sorry width ကိုလည်းကျွန်တော်က 200 pixel အစား 200 DP လို့ကျွန်တော်ထားလိုက်မယ် DP ဆိုတာက device independent pixel အဲ့ဒါဆိုရင်ကျွန်တော်က device independent pixel နဲ့ 200 pixel ဖြစ်နေမယ်ဘယ် screen မှာကြည့်ကြည့်သူကအဆင်ပြေနေလိမ့်မယ်ပေါ့နော်အာနောက်တစ်ခုကျွန်တော်ဒီမှာလာပြီးတော့ text တစ်ခုကိုထည့်ကြည့်အောင် text တစ်ခုထည့်မယ်ဆို last text တစ်ခုထည့်လိုက်မယ် ထည့် right click ထောက်ပြီးတော့ text ကိုကျွန်တော်တို့ edit text ကိုတစ်ချက်ပြန်ပြောင်းလာမယ် new stream မှာကျွန်တော်ကဒီမှာလာပြီးတော့ scalesk-i-n-d-e-p-e-n-d-e-n-d independent p-i-x-e-n pixel လို့ကျွန်တော်နာမည်ပေးလိုက်မယ်မဟုတ်ကျွန်တော်အဲအာ sip လို့နာမည်ပေးလိုက်မယ်ဒါမှမဟုတ်မိတ်ဆွေတို့နည်းနည်းတဘောပေါက်ဆိုကျွန်တော်အဆိုင်ပီလို့ဟော ဒီဘန်ပေးစဲလို့ပြောတာခုသူ့ရဲ့ဝက်ကိုတစ်ချက်ကြည့်လိုက်ရင်သူကလည်း warp content ပဲဖြစ်နေလိမ့်မယ်ကျွန်တော်မိတ်တော့ x လေးအောင်မလာကြည့်လိုက်ဒီမှာ text view ကိုတွေးရလိမ့်မယ်သူ့ရဲ့ဝက်က warp content ပဲဖြစ်နေလိမ့်မယ်ဘာကြောင့် warp content ဖြစ်လဲသူ့ရဲ့လိုအပ်တဲ့အရွယ်အစားလောက်ပဲယူတယ်ဒါမှမဟုတ်ဘယ်နဲ့ကျွန်တော်ကတော့ target တစ်ချက်လောက်လိုက်ကြည့်မယ်ဝက်ကိုဒါဆိုသူလိုအပ်တဲ့အရွယ
ဟိုဟိုက်ကိုထောက်ခဲ့ပြန်လောက်ထားမယ်ဝက်ကိုလည်းထောက်ခဲ့ပြန်လောက်ထားလိုက်မယ်ဒီတိုင်းပဲထားလိုက်မယ်အဲ့တော့စလုံးတွေကိုလည်းကျွန်တော်အသုံးလို့ရတယ်ဆိုတော့ဒီပြီဆိုတော့ကဒီဗိုက်စ်အင်ဒီပန်ဒန့်ပေးစဲဆိုတော့သူကစခရင်တိုင်းနဲ့အသုံးဝင်တဲ့စခရင်တိုင်းနဲ့လည်းကြည့်ရတာအဆင်ပြေတယ်အချင်းချင်းအဆင်ပြေတယ်ဟောဗျာနော်ဒါမဲ့ကျွန်တော်တို့ကအခုစလုံးတွေကြားရင်လည်းသူကစလုံ
site tax ရေးထားတော့ကျွန်တော်တစ်ချက်ပြင်ကြည့်မယ်ဒါဆိုတော့ကျွန်တော်ကအာ20 pixel ထားကြည့်မယ်စလုံးရဲ့ဆိုတော့20 pixel ထားပြီးတော့အာဒီမှာတစ်ချက်လာနှိပ်လိုက် 20 pixel ဆိုတာ20 pixel အရွယ်အစားဖြစ်သွားတယ်ဒီစလုံးရဲ့အရွယ်အစားနော်20 pixel ထားရင်ပြည့်နေတာတက်တယ်အဲ့ဒါ 20 dB ထားကြည့်အောင်ကျွန်တော်အဆုံးက button ကိုထားခဲ့လို့ပဲ device independent pixel ကိုကျွန်တော်ထားကြည့်မယ် 20 dB ဒါဆိုရင်အဆင်ပြေတယ်ဒါပေမဲ့အာကျွန်တော်လိုချင်တာဒါလည်းမဟုတ်သေးဘူးဘာကြောင့်လဲဆိုတော့ဒီ20 pixel က device တွေအော် dB က 20 dB ဆိုပြီးတော့ device independent pixel က device တွေအားလုံးနဲ့အလုပ်လုပ်ပေမဲ့ user ရဲ့ကျွန်တော်ဟိုအသုံးပြုသူပေါ့ကျွန်တော် device ကိုအသုံးပြု application ကိုအသုံးပြုသူရဲ့ခံစားချက်ကိုမကြည့်ဘူးခံစားချက်ကိုမကြည့်ဘူးဆိုတော့ application အသုံးပြုရလူကမျက်လုံးဝါလို့ပုံအကြီးချဲ့ခြင်းလဲသူကမကြည့်ပြီးတော့ဘူးပုံအသေးထားခြင်းလဲမသေးပြီးတော့ဘူးအဲ့လိုပြဿနာရရှိနိုင်တယ်အော် dB ကကြတော့ button တွေနဲ့တခြား element တွေမှာသုံးရင်အဆင်ပြေပေမဲ့ text နဲ့ပတ်သက်လာရင်တော့DB ဆိုတဲ့ device independent pixel ကအဆင်မပြေဘူး။ဘာကြောင့်လဲဆိုတော့ပြိတက်ရဲ့အစိတ်ကြိုက်ပြောင်းလဲလို့မရဘူး။ကြီးလို့သေးလို့မရဘူး။အဲ့လိုပြိတက်အစိတ်ကြိုက်ကြီးလို့သေးလို့ရအောင်ကျွန်တော်အသုံးပြုခြင်း DB စားကျွန်တော်တို့က SP ကိုကျွန်တော်သုံးတယ်။SP ဆိုပြီးကျွန်တော်သုံးတယ်။ SP ကကျတော့ဘာလဲလဲ။ကျွန်တော်ဒီမှာကြိုးရေးပေးပြီးွားပြီ။ scale independent pixel ။သူက scale ကိုကျွန်တော်ဟိုပြိတက်လို့တလို့ပြောင်းလို့ရတယ်။ scale ကိုတို့ထောက်ဝက်ပူကြီးလာလို့ရတယ်နောက်တစ်ဆပူကြီးလာလို့ရတယ်နှစ်ဆပူကြီးလာလို့ရတယ်အဲ့တော့ text နဲ့ button ကျွန်တော်က scale independent pixel ကိုတုံးတယ်အော် button တို့တခြား picture တို့နဲ့ button ရင်အာ picture ပုံတို့နဲ့ button ကြတော့ကျွန်တော်က dp ဆိုတဲ့ device independent pixel ကိုတုံးတယ်အော်ဒီနေ့တင်ကန်းတာတော့ကျွန်တော်နည်းနည်းရှင်းသွားပြီဒီလောက်နဲ့ရက်မယ်နောက်တင်ကန်းတာမှာကျွန်တော်က inner အခု override လုပ်တဲ့အခါမှာကျွန်တော်တို့က inner class တိဆောက်တယ် inner class အကြောင်းကိုကျွန်တော်ဆက်ပြီးရှင်းပြသွားမယ်အဲ့လိုပဲ layout အကြောင်းထပ်ပြီးရှင်းပြသွားမယ်အဲ့ဒါပြီးမှနောက်ထပ်တင်ကန်းစာတစ်ခုကြာမှာကျွန်တော်တို့ကအာကျွန်တော်ကဏ္ဍနံပါတ်လေးတွေကိုနှိပ်လိုက်ရင်အလိုလျောက်ဖုံးခေါ်တာကိုရောက်လာမယ်ပြီးတော့အဲ့ဒီကဏ္ဍနံပါတ်လေးတွေကိုအစီအစဉ်ကြအောင်ဖုံးဖို့အလိုအစီအစဉ်ကြအောင်လို့ list view နဲ့လောက်တာပါလာမယ်အဲ့လိုပဲ cloud button လေးတွေကို click နဲ့အတန်ပါလာတာတွေပါလာမယ်တစ်စီစီပေါ့ဗျာကျွန်တော်တို့သွားလိုက်မယ်โอเคကျေးဇူးအများကြီးတင်ပါတယ်ဒီတင်ကန်းစာတော့ဒီလောက်ပါပဲ